အားလုံးပဲမင်္ဂလာပါဒီနေ့ဆရာ Harddisk ဘလို့အလုပ်လုပ်တယ်ဆိုတာလေးကိုရှင်းပြပါမယ်အဲ့တော့ Harddisk ဆိုတာကျွန်တော်တို့ကွန်ပျူတာတွေထဲမှာအချက်လက်တွေအမြဲတမ်းသိသိထားနိုင်ဖို့အတွက်အသုံးပြုတဲ့ပစ္စည်းလေးတစ်ခုဖြစ်ပါတယ် Harddisk တွေကအမျိုးအစားအများကြီးရှိပါတယ်ကျွန်တော်တို့ PC တွေထဲမှာဆိုလို့ရှိရင် Harddisk အကြီးတွေကိုသုံးပါတယ်3.5 inch ရှိတဲ့ Harddisk တွေဖြစ်ပါတယ် laptop တွေထဲမှာတော့ပိုသေးငယ်တဲ့2.5 inch Harddisk တွေကိုအသုံးပြုပါတယ် external Harddisk တွေလည်းရှိပါသေးတယ်အဲ့တော့ Harddisk တစ်လုံးရဲ့ဖွဲ့စည်းတည်ဆောက်ပုံကိုဒီပုံမှာတင်ပြထားပါတယ်အဲ့တော့အဓိကအချက်လက်တွေသိဖို့အတွက်ဆိုရင်ဒီ disk အဝိုင်းပြားလေးတွေထဲမှာ data တွေကိုသိမ်းဆည်းတာဖြစ်ပါတယ်အဲ့ဒီမှာအချက်လက်တွေကိုရေးဖို့ဖတ်ဖို့အတွက် rewrite head ကိုအသုံးပြုပါတယ် rewrite head ကို m နဲ့ချိတ်ဆက်ထားပါတယ်သူ့ကို accurator ကနေပြီးတော့ကိုလိုချင်တဲ့နေရာကနေ data ဖတ်လို့ရအောင်ချိန်ကြည့်ပေးပါတယ် accurator ကိုဒီ circuit တွေကနေပြီးတော့ control လုပ်ပြီးတော့ထိန်းထားတာဖြစ်ပါတယ်အဲ့တော့ Harddisk တွေကိုအမြဲတမ်း power on လိုက်တာနဲ့လှည့်ပေးလိုက်တာဖြစ်ပါတယ်သူ့ကို spindle လို့ခေါ်ပါတယ်ဒီ motor ကနေပြီးတော့ Harddisk ကိုသူသတ်မှတ်ထားတဲ့အမြန်နှုန်းတိုင်းအမြဲတမ်းပုံတည်လှည့်ပေးနေပြီးတော့ accurator ကနေပြီးတော့ data ရှိတဲ့နေရာကို controller ကခိုင်းတဲ့အတိုင်းကွန်ပျူတာက data ပို့ပေးလိုက်တဲ့အတိုင်းနေရာရွှေ့ပြီးတော့ချိန်ပါတယ် hack ကနေပြီးတော့ data ကိုအရေးဖက်ပြုလုပ်တာဖြစ်ပါတယ်ဒါကတော့ SATA power ပေးတဲ့နေရာဖြစ်ပြီးတော့ data cable ကတော့ဒီနေရာချိတ်ရတာဖြစ်ပါတယ်ဒီနောက်ပိုင်း Harddisk တွေက SATA interface ကိုအသုံးပြုပါတယ်သူ့အောက်မှာဒီ circuit system တစ်ခုလုံးကို control လုပ်တဲ့ circuit board ပါပါတယ်ဒီ circuit board ကနေပြီးတော့ဒီ Harddisk လဲတဲ့ speed တွေ accurator ကို control လုပ်ပါတယ်ဒါတော့ပုံမှာကျွန်တော်တို့ head တွေ spindle တွေဒီ plate ပြားတွေကိုကျွန်တော်တွေ့ရတဲ့ပုံဖြစ်ပါတယ် accurator ကိုအနီးကပ်ပြထားတာပါ accurator ရဲ့ထိပ်လေးမှာ head လေးရှိပါတယ်အဲ့ဒီ head လေးနဲ့ကျွန်တော်တို့က data ကိုအရေးဖက်ပြုလုပ်တာဖြစ်ပါတယ်ဒါကတော့ Harddisk plate ပြားဖြစ်ပါတယ် Harddisk အကြီး 3.5 inch ရဲ့ Harddisk ဖြစ်ပါတယ် plate ဖြစ်Harddisk ရဲ့ plate ပြားပေါ်မှာ data တွေကိုဘယ်လိုသိမ်းလဲဆိုတဲ့ဥစ္စာကိုရှင်းပြပါမယ်အဲ့ဒီ plate ပြားပေါ်မှာတန်လိုက်မှုန်လေးတွေပါတဲ့အရေးရှိပါတယ်အဲ့ဒီအလွှာလေးရှိပါတယ်ဒီတန်လိုက်မှုန်လေးတွေပါတဲ့အလွှာလေးမှာ data တွေကိုသိမ်းဆည်းထားတာဖြစ်ပြီးတော့ data တစ်ခုသိမ်းဆည်းထားနိုင်တဲ့အမောင်ပမာဏကို 1 bit လို့ခေါ်ပါတယ်တကယ်တော့ 1 bit data လေးတွေကတန်လိုက်အပုံလေးတွေရဲ့ဥဒိယာကိုစားပြုတာဖြစ်ပါတယ်တချို့အမုံလေးတွေအစုဟာဥဒိယာတစ်ဖက်ကိုပြနေပြီးတော့ channel အုပ်စုတစ်စုဟာပြောင်းပြန်ကိုပြနေနိုင်ပါတယ်မတူညီတဲ့ဥဒိပတ်နှစ်ခုကို0နဲ့1ဆိုပြီးတော့ကိုစားပြုပြီးတော့ယူဆထားတာဖြစ်ပါတယ်တကယ်0နဲ့1နေမဟုတ်ပါဘူးဒီတန်လိုက်တွေရဲ့ဥဒိယာလေးတွေပဲဖြစ်ပါတယ်အဲ့တော့သူတို့ဒီမှာ01အနေနဲ့ကိုစားပြုပြီးတော့ယူဆကြတာဖြစ်ပါတယ်အဲ့ဒီတန်လိုက်စကွင်းတွေရဲ့ဥဒိယာကိုဘာနဲ့ဖန်တီးပေးရလဲဆိုတော့ကျွန်တော်တို့ရှေ့မှာပြောခဲ့တဲ့ head လေးနဲ့ကျွန်တော်တို့ဖန်တီးတာဖြစ်ပါတယ် rewrite head ဆိုတဲ့အတိုင်းပဲရေးဖို့အတွက်ဆိုလို့ရှိရင်ဒီပုံမှာပြထားတဲ့ head ကိုသုံးပါတယ်ဒီ coin ကိုကားနဲ့စီးလိုက်တဲ့အချိန်မှာတန်လိုက်စကွင်းဖြစ်သွားပြီးတော့ဒီတန်လိုက်အမှုန်လေးတွေဥဒိယာကိုပြောင်းပြနိုင်စွမ်းရှိလာပါတယ်ကိုလိုတို့ပြောင်းလဲခြင်းအပြင်0တွေ1တွေကိုရေးသားထားတာဖြစ်ပါတယ်တကယ်တော့ Harddisk ပေါ်မှာတကယ်0တွေ1တွေရေးလိုက်တာမဟုတ်ပါဘူးတန်လိုက်စကွင်းရဲ့ဥဒိယာလေးတွေပဲဖန်တီးလိုက်တာဖြစ်ပါတယ်တန်လိုက်အမှုန်လေးတွေကိုဥဒိယာပြောင်းပြလိုက်တာဖြစ်ပါတယ် data တွေပြန်ဖတ်တဲ့အခါကျတော့ဒီဘက်ကဖတ်တဲ့ head လေးကနေပြီးတော့ဖတ်ပါတယ်ဒီ reader လေးကတန်လိုက်စကွင်းကိုသူ့အောက်ကတန်လိုက်စကွင်းဖြတ်သွားတဲ့အချိန်မှာလက်စစ်တဲ့ induction ဖြစ်ပြီးတော့ကျို့ဝင်ပြီးတော့ current စီးပါတယ်အဲ့ဒီ current ကစီးတဲ့ပုံတည်ပြီးတော့1နဲ့0ကိုယူဆတာဖြစ်ပါတယ်အဲ့လိုမျိုး data တွေကိုရေးနိုင်ဖတ်နိုင်တာ
လျှက်စစ်နဲ့တန်လိုက်ဆက်ဆက်ချက်ကိုအသုံးပြုထားတာပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တန်လိုက်ထဲမှာ coin လေးတစ်ခုကိုလှုပ်ရှားလိုက်တဲ့အချိန်မှာဒီ coin ထဲမှာကားနဲ့အလိုလိုစီးလာတာကိုတွေ့ရမှာဖြစ်ပါတယ်တန်လိုက်စကွင်းထဲမှာ coin ကိုထားပြီးတော့လှည့်ပေးလိုက်ခြင်းအပြင်တန်လိုက်စကွင်းပြောင်းလဲမှုကနေပြီးတော့ညှို့ဝင်ပြီးတော့ကားနဲ့အလိုလိုစီးပါတယ်ဖတ်တဲ့ hack ကဒီနည်းနဲ့ဒီတန်လိုက်အမှုန်လေးတွေကနေပြီးတော့ကားနဲ့စီးစီပြီးတော့ဖတ်တာဖြစ်ပါတယ်အဲ့တော့ရေးတဲ့ hack ကအလုပ်လုပ်တဲ့အချိန်မှာဒီ theory ကိုသုံးပါတယ်ဝါကျိုးတဲ့ကိုကားနဲ့စီးလို့ရှိရင်သူ့ပတ်ပတ်လေမှာလျှက်စစ်ကြောင့်ဖြစ်လာတဲ့တန်လိုက်စကွင်းတွေပေါ်လာပါတယ်ဝါကျိုးကိုခွေထားလို့ရှိရင်တန်လိုက်စကွင်းတွေကပိုပြီးအားကောင်းလာပြီးတော့အခုလိုမျိုးဝင်ရိုးစွန်းတစ်ခုဖြစ်လာပါတယ်ဒါကြောင့်အပေါင်းနဲ့နှုတ်ပေးတဲ့အချိန်မှာဒီလိုဝင်ရိုးစွန်းပေါ်နေပေမဲ့အနှုတ်နဲ့အပေါင်းပေးလိုက်လို့ရှိရင်ဝင်ရိုးစွန်းပြောင်းပြန်ပေါ်ပါလိမ့်မယ်အဲ့ဒီတန်လိုက်စကွင်းသားမှာရှိနေတဲ့တန်အမှုန်လေးတွေကလည်းဥတီဘက်ပြောင်းသွားပါလိမ့်မယ်ဒီ theory တွေကိုအသုံးပြုပြီးတော့ Harddisk ရဲ့ data တွေကိုတင်ဆက်ပြီးတော့ရေးသားထားတာပြန်လည်ဖတ်ရှုတာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီ theory နဲ့ဆိုင်တဲ့အကြောင်းတွေကိုလည်းဆက်ပြီးတော့ရှင်းပြပေးပါဦးမယ်နောက်ကြုံကြိုက်တဲ့ချိန်ကျရင် electrical machine တွေအားလုံးဟာ sensor တော်တော်များများဟာဒီ theory တွေသုံးပြီးတော့တိစောက်ထားတာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်